EDM ဖြစ်သူတွေအတွက်နိုင်ငံတကာက EDM artist တွေကိုဖိတ်ခေါ်ပြီးကျင်းပမယ် Invasiv Music Festival ကိုတော့လာမယ့် October 15ရက်နေ့ကျရင်ပြုလုပ်မှာဖြစ်ပါတယ်။ Invasiv ဟာ EDM ဂီတကိုချစ်မြတ်နေတဲ့မြန်မာပရိသတ်တွေအတွက်ပြည်တွင်းမှာပဲနိုင်ငံတကာဂီတပွဲတော်ကိုခံစားနိုင်ဖို့စီစဉ်ခဲ့တဲ့အကြောင်း Michael Zor ကပြောပါတယ်။ Headliner ထဲမှာမှ2ဦးတည်းက5ဦးအခုကျွန်တော်2ဦးချင်းစီရွတ်ပြမယ်ပါစီခြင်းတဲ့သူတွေကိုအကြိမ်ကြီးអော်ပေးမယ်။ Okay. Headhunter.We have I don't know.ကျွန်တော်တို့ညီမတက်ကတော့အခုလက်ရှိအာတကမာလုံးရဲ့ music trend တစ်ခုဖြစ်တယ်ပေါ့နော် EDM ပေါ့ဒီ EDM မှာအခုနိုင်ငံတကာမှာလည်း EDM festival တွေကိုလုပ်တယ်အဲ Tomorrowland တို့နောက်ဒီ Bangkok မှာဆိုရင် Water Sonic တို့ပေါ့နော်ဒီ Singapore မှာဆိုရင် Zoo Park တို့ဘာမျိုးတွေလုပ်ကြတယ်ကျွန်တော်တို့ဒီတွင်မှာရှိတဲ့လူငယ်တွေကလည်း EDM ဖြစ်တဲ့လူငယ်တွေကလည်းအဲ့ဒီပွဲတော်တွေကိုတချို့သွားရောက်ပြီးတော့ဒါကြီးစုနေတာတွေရှိတယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကလည်းဒီ international lineup တွေနဲ့ဒီကိုပြည်တွင်းမှာပဲပြည်တွင်းကနေပြီးတော့မှ International Music Festival တခုကိုကျွန်တော်တို့စီစဉ်တယ်စီစဉ်ပြီးတော့ကျွန်တော်တို့ကဒီဘောတော့အဲကိုပြည်တွင်းမှာပြည်တွင်းကဒီ EDM ဖြစ်တဲ့ပရိသတ်တွေကိုပြည်တွင်းမှာပဲဒီ International Lineup ကိုခံစားနေတဲ့ US Channel ကိုတို့ကဒီပွဲကိုကျင်းပနေဖြစ်ပါတယ်ဒီ October 15ရက်နေ့ကတော့နော်ဒါပေမဲ့ဒီချက်ကကျွန်တော်တို့ကဒီဟာဒီပွဲဟာ International EDM Festival ဖြစ်တဲ့ပြီးတော့သတင်းချုပ်ကာလလည်းဖြစ်တယ်သတင်းချုပ်ကာလလည်းဖြစ်တယ်နောက်ဇင်းလုံးလည်းကျွန်တော်တို့ချက်ချက်လာရောက်ချပေးနေတာဖြစ်တဲ့အတွက်အာဒီ River တွေပေါ့ River တွေ EDM ဖြစ်တဲ့လူငယ်တွေအကုန်လုံးပွဲမှာအတူတူကျွန်တော်တို့ကျော်တော်ပါပါအဲဒီ EDM music တွေကိုအပေးကြဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်မြန်မာနိုင်ငံရဲ့သတင်းချုပ်ကာလအတွင်းကျင်းပမဲ့ပွဲဖြစ်တာကြောင့် EDM ပရိသတ်တွေပျော်ပျော်ပါပါလာရောက်ဖို့အခုလိုပြောပါတယ်အာလီဘတ်တစ်ကက်ပရိုမိုးရှင်းအစီအစဉ်အနေနဲ့လက်မှတ်ဈေးနှုန်းတွေကိုတော့1000ကျပ်အထိဈေးလျှော့ရောင်းချခဲ့သလိုလက်မှတ်ဝယ်တဲ့သူတွေကိုလည်းအောက်ထုတ်အင်ဂျီတွေလည်းလက်ဆောင်ပေးခဲ့ပါတယ်နေနောက်ဆုံးပဲဒုတိယတဲ့အညီလေးတွေတအားမတိုးပါနဲ့နော်ခဏလေးဒီပွဲမှာတော့နိုင်ငံတကာ EDM artist 5ယောက်ကိုဖိတ်ခေါ်ထားပြီးယူကရိန်းနိုင်ငံသူကမ္ဘာနံပါတ်1အမျိုးသမီး DJ ဖြစ်တဲ့ GCM နဲ့ Dash လူမျိုး Trans ဂီတပညာရှင်တယောက်ဖြစ်တဲ့ David Graver တို့ကိုကြီးညာထားပြီးဖြစ်ပါတယ်Invasiv EDM ပွဲတော်အတွက်လက်မှတ်ရောင်းချမှုကို TR1 TR2 နဲ့ regular အဖြစ်သတ်မှတ်ထားပြီးနောက်ထပ် TR2 နဲ့ regular ရောင်းချမဲ့နေ့ရက်တွေကိုလည်း Invasiv တရားဝင် Facebook စာမျက်နှာမှာကြီးညာပေးသွားမှာဖြစ်ပါတယ်